ဘိုက်ထဲကကလေးလေးကပြောတယ်တေချာတာပေါ့မေမေအရင်ဘဝကဒီထီစုကြီးကိုကောက်ရတာလေလွင့်တောက်စားတတ်တဲ့သူတယောက်ပဲသူကအရက်မူပြီးထီလက်မှတ်ပြောက်သွားခဲ့တာနောက်ဆုံးတော့အဲ့ဒီရုပ်မာတဲ့အဖေကကောက်ရပြီးလိန်ထုတ်သွားတာလေဒီတဘဝမှာတော့ဒါကသားတို့အလှဲ့ပဲကျမဝမ်းသာနေတော့မှပဲလက်ထဲကထီလက်မှတ်ကိုလူတယောက်ကအတင်းလူယူသွားတယ်မောကြည့်လိုက်တော့လူမင်ဖြစ်နေတာပဲကျမကြောချမ်းသွားပေမဲ့တည်ငြိမ်သလိုဟန်ဆောင်ပြီးလက်လန်းလိုက်တဲ့ထီလက်မှတ်ပြန်ပြီးလူမင်ကလှောင်ပြုံးပြီးမနေ့ကလေးကမင်းတယောက်ပြောင်းလဲသွားသလိုပဲဘာလဲပတ်စံမရှိလို့ထီပေါက်ပြီးဘဝကိုပြောင်းလဲချင်နေတာလားနင်းရဲ့စင်းရဲမွေးတွေတဲ့ရုံနံနဲ့ထီပေါက်မိတ်ကံမျိုးရှိပါမလားကျမရင်ထဲမှာတက်ပြင်းချလိုက်မိတယ်သူပြန်လဲမွေးဖွားလာတာမဟုတ်မှန်းသိလိုက်ရလို့ပဲကျမကပြုံးပြီးစိတ်မကောင်းပါဘူးလူမင်ရဲ့နင်းရဲ့အိတ်ခမ်းမျက်နှာချက်ကိုလူတယောက်နဲ့ပြင်ခိုင်းလိုက်တာကောင်းမယ်ကျမအမှတ်တမဲ့တနေရာကိုဖျက်ဆီးမိသွားလို့ဒီစကားကိုကြားတော့အမင်ကြောင်သွားတယ်အဲ့ဒီအချိန်မှာပဲကျမထီလက်မှတ်ကိုပြန်လူယူလိုက်တယ်ကံကောင်းထောက်မစွာနဲ့ကျမခေါ်ထားတဲ့ကားလဲရောက်လာခဲ့ပြီကျမကားပေါ်တက်ပြီးတကားပိတ်လိုက်တယ်အိမ်ပြန်ရောက်ရင်နင်ကိုယ်တိုင်ကြည့်လိုက်ရင်သိမှာပေါ်တာဟိုတယ်ကိုရောက်ခါနီးမှာပဲဖုန်းမြည်လာတယ်လူမင်စီကပဲဖုန်းကိုကင်လိုက်တာနဲ့တစ်ဖက်ကနေအော်ဟစ်တန်ကြီးထွက်လာတော့တာပဲလင်းရှောင်းဝှစ်နင်တကယ်ကောင်မရုပ်ပဲနင်ငါမျက်နှာချက်ကိုဘာလုပ်လိုက်တာလဲကျမကအေးအေးဆေးဆေးပဲပြောပြီးပြီလေအမှတ်တမဲ့ပျက်စီးသွားတာလို့အိမ်ကိုပြင်ခိုင်းပါဆိုဘာလို့ဒေါသထွက်နေတာလဲအထဲကပစ္စည်းတွေဘယ်ရောက်ကုန်ပြီလဲသူကအတန်တွေပါတုံပြီးအယူတယောက်လိုអော်နေတယ်ဘာပစ္စည်းလဲနင်ဟန်ရေးပြဖို့သုံးတဲ့စာအုပ်ဟောင်းတွေကိုပြောတာလားနေရာသိရှုပ်လို့နင့်အတွက်အမိုက်ပုံးနဲ့အကုန်ပစ်ပေးလိုက်ပြီတို့တွေကွာရှင်းပြီးပြီပဲနင့်ရဲ့အမိုက်တွေကိုတင်စီပေးဖို့ငါမှတောင်းမရှိဘူးပြောပြီးတာနဲ့ဖုံးချပြီးသူ့ကိုပွားလိုက်တယ်သူအိမ်မှာမျက်နှာကျက်လွတ်ကြီးကိုကြည့်ပြီးဒေါသပေါက်ကွဲနေမဲ့ပုံစံကိုစဉ်းစားပြီးကျမသဘောကျနေမိတယ်နောက်ရက်တွေမှာတော့ထီပေါက်မပေါက်ကိုပဲရင်တထိတ်ထိတ်နဲ့စောင့်ကြည့်နေခဲ့တယ်လူမင်ကတရားမဝင်ရွှေတုံးတွေမလို့ရဲမတိုင်ရဲပေမဲ့လူမိုက်အချို့ကိုငှားပြီးကျမမိဘတွေအိမ်ကိုသွားမွေခိုင်းတယ်ကျမရွမ်9တန်းခိုးသွားတယ်ဆိုပြီးပေါ့ကျမမိဘတွေလမ်းဖြတ်ပြီးဖုန်းဆက်လာလို့သူတို့ကိုအေးအေးဆေးဆေးနေခိုင်းပြီးရဲတိုင်လိုက်တယ်ရဲတွေရောက်လာတာနဲ့လူမိုက်တွေချက်ချင်းအဖမ်းခံရပြီးလူမင်ခိုင်းတာပါလို့ဝန်ခံလိုက်ကြတယ်လူမင်လည်းရဲစခန်းမှာအစစ်ဆေးခံရပြီးကျမမိဘတွေကိုပါစိတ်တန်ရာနစ်နာကြေးပေးလိုက်ရတယ်ဒါကခိတ္တပဲဆိုတာသိပေမဲ့အခုတော့သူငြိမ်သွားပြီနောက်ဆုံးတော့ထီဖွင့်မဲ့ရက်ကိုရောက်လာခဲ့ပြီးကျမ TV ရှေ့မှာထီလက်မှတ်ကိုကြစ်ကြစ်ပါအောင်စုပ်ကင်ပြီးစောင့်နေခဲ့တယ်ပထမကနန်း3ည9ဒုတိယကနန်း10နှစ်နောက်ဆုံးကနန်း10လေးလဲထွက်လာရောကျမဆိုဖာပေါ်ကိုပြစ်လဲကျသွားတော့တာပဲတကနန်းမှမလွဲပဲကွက်တီပဲရွမ်တန်း80ကျမအော်ဟစ်ပြီးဘိုက်ကိုပုတ်ကကတင်ပေါ်မှာလူးလိမ့်ပြီးဝမ်းသာနေမိတယ်သားလေးနင်ကတကယ်ပဲမိမိရဲ့လက်ကောင်လေးပဲကလေးကစိတ်အေးထားပါမေမေရာဒါကအစပဲရှိသေးတာဒီပတ်စံကအဖေရဲ့အရင်ပိုင်ဆိုင်မှုနဲ့ရှင်ရင်ဘာမှမဟုတ်သေးပေမဲ့သားတို့သားမိကောင်းကောင်းသုံးလို့ရပါပြီနောက်တစ်စိမ့်ကတော့အဓိကအပိုင်းပဲသားတို့ထီစုသွားထုတ်ရမယ်ပြီးတော့လူမင်ကိုလည်းတည်အောင်လုပ်ရမယ်သူတိသွားရင်ပို့ပြီးယူသွတ်သွားပြီးလာလို့မှမဟုတ်ဘူးလားလို့ကျမကစိုးရိမ်တကြီးမေးလိုက်တယ်အဲ့ဒါကိုပဲသားတို့လိုချင်တာလေးမေမေလူကမယူသွတ်ရင်အမှားမလုပ်ဘူးလေအဖေကုမ္ပဏီကရှယ်ယာရှင်တွေကအခုစရင်စစ်နေကြတာသူဒီပတ်စံကိုအသေးအတန်လိုချင်နေလိမ့်မယ်မေမေထီပေါက်တာသိရင်သူပြန်ပေါင်းဖို့စူးစမ်းလိမ့်မယ်ဒါမှမဟုတ်ရာဇဝတ်မှုကျူးလွန်လိမ့်မယ်သူမကောင်းကြံတာနဲ့သားတို့သူ့ကိုထောင်ထဲပို့လိုက်ရုံပဲသားလေးရဲ့ပြတ်သားတဲ့စကားတွေကိုကြားပြီးကျမကြောချမ်းသွားမိတယ်ဒီကလေးကအရင်ဘဝကဘာတွေကြုံခဲ့ရလို့ကျမထက်တောင်ပိုပြီးအကွက်စိတ်နေရတာလဲဒါပေမဲ့ကျမသဘောကျတယ်ထီစုထုံးမဲ့နေ့မှာကျမမျက်နှာဖုံးမျက်မှန်အမင်းနဲ့အုတ်ထုတ်ဆောင်ပြီးလျှို့ဝှက်အေဂျင့်တယောက်လိုပြင်ဆင်လိုက်တယ်ဒါပေမဲ့အပေါ်ကနေလူမေလွန်ခဲ့တဲ့နှစ်တွေကဝယ်ပေးဘူးတဲ့အင်ဂျီအဟောင်းကိုတမင်ဝတ်သွားခဲ့တယ်သတင်းထောက်တွေမေးမြန်းတဲ့အခါကျမအတန်ကိုပြောင်းပြီးဖြေလိုက်တယ်ကျမကအခုတင်ကွာရှင်းထားတဲ့မိခင်တယောက်ပါယောက်ျားဖြစ်သူကငွေမက်ပြီးကျမနဲ့ကလေးကိုစွန့်ပစ်သွားခဲ့တာပါလို့ဒီသတင်းထွက်လာတာနဲ့အင်တာနက်ပေါ်မှာ hot search ချက်ချင်းဖြစ်သွားတော့တာပဲစွန့်ပစ်ခံရတဲ့ကိုဝင်ဆောင်မိခင်ရွမ်တန်း80ထီပေါက်လင်းရုပ်ကြီးနောင်တရပြီးပူပေါက်မတက်ဖြစ်တဲ့နာမည်မပါပေမဲ့လူမင်မြင်တာနဲ့ကျမမန်းချက်ချင်းတီးလိုက်တယ်ထင်တဲ့အတိုင်းပဲဟိုတယ်ကိုပြန်ရောက်တာနဲ့အေဂျိုကဖုန်းဆက်လာတယ်လူမင်ဆိုတဲ့သူကလာရှာပြီးအံ့ဩစရာပေးချင်လို့တဲ့ကလေးကမေမေခဏနေရင်သူဘာပြောချက်ချင်းသဘောမတူနဲ့ညင်းလဲမညင်းနဲ့သူ့ကိုပဲအချိန်ဆွဲထားလိုက်လို့အကြံပေးတယ်ကျမအောက်ထပ်ဆင်းလာတော့လူမင်ကနှင်းစီပန်းစီကြီးနဲ့စောင့်နေတာတွေ့ရတယ်သူမျက်နှာမှာဟန်ဆောင်ပြုံးတွေနဲ့ကျမစီပြေးလာပြီးပန်းစီကိုကမ်းပေးတယ်မိမရင်ကိုမင်းကိုအရန်လွမ်းနေတာကျမရှောင်ထွက်လိုက်ပြီးအေးဆက်ဆက်ကြည့်လိုက်တယ်လူမင်ကိုတိတ်ခါရှိပါစေတို့တွေကွာရှင်းပြီးသားပါလူမင်ကဒူးထောက်ချလိုက်ပြီးငိုရိုတော့တာပဲရှောင်ခွေရဲ့ကိုမသွားပါတယ်တို့တွေပြန်ပေါင်းကြရအောင်နော်